ရှေဖီမျိုးနဲ့ကလျောင်မျိုးတတားကြီးဖိကထိဆောင်စစ်ကောင်စီတပ်သားနဲ့ဂိတ်အနီးမှာနေတဲ့အမျိုးသမီးတို့တို့ခိုင်ရန်ဖြစ်ပွားတယ်လို့မြင့်တွင်းရတဲ့အမျိုးခံတွေကပြောပါတယ်။အဲ့ဒီအမျိုးသမီးနေကတပ်ရီခွဲပြောက်တဲ့ဖိစာနဲ့ဇူလိုင်လ19ရက်မှာစကားများအရာဖြစ်ကြတယ်လို့ဆိုပါတယ်။ဇီခွဲပြောက်တဲ့ဆိုပြီးစစ်သားကိုအဲ့ဒီအမျိုးသမီးကအသားခုတ်ဓာတ်နဲ့ထွေရန်ခဲတာဖြစ်ပြီးအဲ့ဒီစစ်သားကလည်းသူမယူဘူးလို့အပြန်အလှန်အငင်းခုတ်ကြတာလို့ဆိုပါတယ်။အဲ့နောက်စစ်သားတယောက်ကမိုးပေါ်တနတ်ထောင်ပြီးတစ်ချက်ပြဖောက်လိုက်မှပဲရံပွဲပြီးသွားတယ်လို့မြင်မြင်တို့ကပြောပါတယ်။ခိုင်းရန်ဖြစ်ပြီးတဲ့နောက်မှာတော့မောရမဒီရေတာကအဲ့ဒီအမျိုးသမီးကိုလက်နဲ့ကင်ချီချမှုနဲ့အမှုပင်လို့ကလျောင်နေနေရဲစခန်းကတရားကြာခေါ်ယူစစ်ဆေးခဲ့တယ်လို့ဆိုပါတယ်။အဟုတ်ဖွဲ့ပြီးနောက်မှာတော့စစ်ကောင်စီတပ်ကကိုးဝယ်တဲ့သီလာရှင်တပါနဲ့ဆွေမျိုးတော်လို့ဆိုပြီးအဲ့ဒီအမျိုးသမီးကိုအာမခံပေးကဂျေးပေးလိုက်တယ်လို့ဆိုပါတယ်။